ချစ်ရေဟောဒီလောကကြီးအလဲမှာကိုကမင်းမရှိပဲနေနိုင်တယ်လို့ဟစ်ကြွေးခဲ့ရလေကိုတို့ရဲ့အချင်းများခဲ့တဲ့နေ့မင်းမရှိရဲ့ကဘာကိုပြေးထွက်ဖို့ကြိုးစားခဲ့သည်ရှည်လျားတဲ့နှစ်ပတ်လည်နေ့တွေမှာမင်းနဲ့ကိုတိတ်ပြောခဲ့လေဒါရီလည်းကိုမမေ့မင်းနဲ့ပတ်သက်သမျှသူမချနိုင်ပဲကိုကအတ္တရီချီးရပါလေအချစ်ရေမင်းတို့တရက်ကလေးတောင်ကိုမခွဲနိုင်သေးဒါနဲ့မြန်ပြက်ဆဲဖို့ပြောထားတဲ့ကိုပါဇက်ကိုမြောင်းရည်နဲ့ဆေးဖို့ချောင်းနေပြီဟဲ့နောင်တရီတပွေးတစ်ပိုင်းနဲ့မင်းစီကိုပြေးလာတဲ့နေ့ကိုမတ်မိနေသေးကိုကမိုက်မဲလို့နေလို့မင်းပြောခဲ့တာအမှန်ပဲလေဒူးထောက်ရှုံပေးပါပြီအချစ်ရေဒီနူးညံ့ခြင်းလေးကိုမျက်နှာလုံးနဲ့လေအချစ်ရေကိုတောင်းမှမရစေမင်းမြတ်တာတွေကိုပြစ်မှားခဲ့ရလေမင်းမရှိပဲနေထိုင်နေတွေကိုမတင်ကြရသေးအေးဆက်တဲ့လက်ပွားတွေကိုထွေးပွေးတဲ့ရင်ဝင်လေကိုလွမ်းနေလေကိုမင်းကိုအမိရဖမ်းထားတော့မယ်လေအတူချချစ်ပါရစေမင်းကိုအပျော်ဆုံးထားပါရစေမင်းနဲ့အတူရှောက်ချင်တဲ့လမ်းတွေခွင့်ပြုပါလေကိုကမင်းရဲ့လူပဲဖြစ်နေပါရစေ